2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. ဒီကနေ့မြန်မာတက်ဂရေ1326ခုပြာဒူလာဇန်ရှိရဲ့ခရစ်တက်ဂရေ2014ခုဒီဇင်ဘာလ28ရက်ဒီနေ့ MCRA 2000 FM 98.5 MHz မြန်မာလူမျိုးစုမြန်မာအသံမှာမြန်မာပိုင်းစီစဉ်များကိုစတင်အတန်လှည့်နေပါပြီရှင် အနေနဲ့ဂါရောကချွေးမဲ့စီစဉ်ကကျမတို့တပတ်နေတဲ့ဘုံကြားရခင်းလာတဲ့စစ်နီးမြို့ဒါလင်ဟာဘာဒရာကြီးရဲ့ဗဟိုချက်မှာမာတင်ပလေးစ်ရက်ကွန်မှာလွန်ခဲ့သောတပတ်ကျော်ကလက်ဖက်ရင်းဆိုင်အကျန်းဖတ်မှုတစ်ခုအကြောင်းနဲ့အဲဒါကိုမှတ်တမ်းတင်ပြီးဥပန်တရားရဲ့ဩစတြေးလျဖိတ်ခေါ်တန်တင်းနေသူရွေးကစင်တာတင်ပြပါရစီရှင် Martin Place, Champion with the TV, the Rins, Apia, who was that told me to one. Bama, Atasi, a baby machine, Bala Yen, and see ye sit up, Bama, she ran Demata, Bama, Jampello, Joshua Donobi, Baligawa, Saza, the Taiwan, you dog it, Australia, Soya, Nyomi, Jimu, Taza Gamia, Lula, Lumjapo, Mimi at the go, Billy, Ye Ye Womb, and that social kindness to Yegon no opinion. ကျွန်တော်တို့ဗမာပြည်မှာတော့နည်းနည်းလေးဆန္ဒပြမဂ္ဂဇင်းတွေကဆန့်ကျင်တွေ့လာရင်မဲ့ဟမ်လွတ်တော်ကဥဒင်းကြီးကပြောပြီး
Sidaga Anna Pena Yamalalo, change out the Zuazine, Nanjin Chendo, Anjin Nayang, Nini Nayla, Chinjin Nayang, Gong Lu Pobia Viazi Lakamia. ဆိုင်မှာအကျန်းဖတ်မှုအတွင်အသက်ဆုံးရှုံးခဲ့ရတဲ့တိုရီးဂျွန်ဆန်နဲ့ကက်ထရီနာဒေါ်ဆန်တို့နှစ်ဦးဟာလူးစားဂွန်ပြူတိုက်သူသူရဲကောင်းနှစ်ဦးဟာနိုင်ပေါင်း 19 သူ့ရဲ့အတက်ကိုမငှက်냐ပဲတာဝင်ယူစိတ်အပြင်းနေရေရေဝူဆောင်ရွက်ခဲ့သူရဲကောင်းတူပါပဲဟုတ်ပါတယ်လင်းစ်ချောကလက်ကဖေးပိုင်ရှင်တိုရီးဂျွန်ဆန်ကနေအကျန်းဖတ်တမမန်ဟော်ရင်မော်နစ်ကိုလူရောက်လုံးဖတ်မှုနောက်တနက်ပြခတ်တန်းလေးထွက်ပေါ်လာတဲ့အချိန်မှာကဖေးဆိုင်ပြီမှာရှိရဲ့ အသင်းဆောင်ဆိုင်နေတဲ့လုံချုံရင်အတူရဲတပွဲဝင်တွေဟာဆိုင်တွင်းတို့အလင်းမြန်းဝင်ရောက်လာပြီးအကျန်းဖတ်တမားကိုအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားပြီးနောက်အသင်းဖန်စီရမရှိခဲ့ပါတယ်။အတိုင်းပဲဟုတ်ပြီ။ဟုတ်ပါပါ။ဒီစ်ချောကလက်ကဖေးပိုင်ရှင်အကျန်းဖတ်မှုမှာနောက်ထပ်အသက်30ဆုံးခဲ့ရတဲ့သူတူကတော့အသက် 38ရှင်နေတွေ့မှာကိုဝင်တဲ့မျိုးသမီးနှစ်ဦးပါရှိတဲ့တခုကကက်ထရီနာဒေါ်ဆန်တငယ်ချင်းဖြစ်ပြီးကဖေးဆိုင်ကိုတူတူလာရောက်စားတောက်ရင်တစားခင်ဖြစ်ခဲ့ကြတာပါကက်ထရီနာဒေါ်ဆန်ဟာတူမရဲ့တငယ်ချင်းကိုဝင်တွေကိုအကာအကွယ်ပေးရင် အသက်ဆုံးရှုံးခဲ့ရပါတယ်။မိမိရဲ့အတက်ကိုမငှက်냐ပဲကိုဝင်ရှိနေတဲ့အတွက်အဓိကထားတော့ကာကွယ်မှုများကိုပေးရင်အသက်ဆုံးရှုံးခဲ့ရတဲ့ကထရီနာဒေါ်ဆန်ဟာရှစ်နှစ်ရွယ်၅နှစ်ရွယ်နဲ့၃နှစ်ရွယ်ကလေးငယ်၃ချမ်းရခဲ့ပါတယ်။မိမိတို့ကိုယ်တိုင်တစားခံဖြစ်နေခဲ့ပေမယ့်အခြားသောတစားခံများလူမြောက်ဖို့အတွက်မိမိရဲ့အတက်ကိုရင်းကမြင့်မြတ်စွာနဲ့ လူရှင်တော်ဇာကနာ2014ကြောင်မြောင်းစာပေဟောပြောပွဲမှာပြောသွားတဲ့မြမနိုင်ငံရေးဆိုတာမှတ်သားစရာတရုတ်နိုင်ငံကလူကလီစာမှောင်ခိုဈေးွက်သူရိယာဂျာနယ်ပါမြမနိုင်ငံတနက်ရာဇဝင်နဲ့တပင်ရွှေတီရာဇဝင်သချင်းနိုင်ငံဦးတင်မောင်ထွေးရဲ့ဘိုးကျောင်းအောင်ဆန်းနှစ်တရာပြည့်ဂုံပြူပွဲနဲ့သူ့ရဲ့သဘောထားနဲ့တူ2015နိုင်ငံတော်ရွေးချယ်ပွဲအတွက်တီတကူဆရာတော်ဖျားကြီးဟောကြားတော်မူတဲ့
Masuyara Kangangene, Yene, Diokala, Ye, Diane, Matazia, Saga, Kudu, Poitabareshi. Digne, Sizem Yago, Internet Dawinga, Timoda, Kumitan, Chippi, Train Dawingangaro, Nimia Kaimareshi. ဒီရောက်ကပြင်ကမကြီးတာတော့ရွှေကုံဖျားကဲတော်မူပါတဲ့ဟုတ်တော်လေဟုတ်တာပဲတနေ့အချိန်ကြီးရနော်ကျွန်တော်ရွတ်ပြလိုက်ခြင်းပါတယ်ရွှေကုံဖျားကဲတော်မူပါနိုင်ငံမာရဲ့ဘုရားကောင်းတို့ဘုတ် ကဘာမကြီးတဲ့ချင်းကိုလားဆူခဲ့ကြတယ်ပါဇက်တွေထုတ်ပိုင်တဲ့မြေတဲ့ အခုတော့ဖြင့်ငါတို့ကိုခွေးနေရမရတယ်လို့ပါကဘာမကြီးခင်မြန်မာပြည်အရင်ကြေကြကုန်ပါပေါ့ရွှေတကုံဖျားမှာကဲတော်မမူလျင်အရေးခွန်ပြီးဒီလူရုပ်ကြီးကြောင့်ဤပုတ်မယ်ပါပါတယ်ခင်ဗျာဟုတ်ကဲ့အခု ကြပါ တပတ်အတွင်းမြန်မာပြည်ဆိုင်ရာသတင်းများကိုကျွန်မနှင်းမြခိုင်ကစတင်ဖတ်ကြအစီရင်ခံပါရမယ်။ရခိုင်ပြည်နယ်တည်ငြိမ်မှုကိုဆက်ထိန်းပြီးဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများကိုဆက်လက်လှုပ်ဆောင်ရန်တမရတိုက်တွန်းတဲ့သတင်းကတော့ရခိုင်ပြည်နယ်ကြောက်ဖြူမြို့ကိုဒီဇင်ဘာလ29ရက်နေ့ကရောက်ရှိလာတဲ့တမရဦးသိန်းစင်အားဆိုလို့ရှိရင်ကြောက်ဖြူမြို့ဒေသခံတွေနဲ့တွေ့ဆုံရင်းကနေပြီ
ကျောက်ဖြူမျိုးတို့တည်းရဲ့အထောက်အကူပြုကော်မတီကကျောက်ဖြူမျိုးရင်ဂရင်း200ဆန်းဆေးုံတည်ုံတိဆောက်ပေးရန်မြို့ပေါ်လမ်း900ကိုကွန်ကရစ်လမ်းခင်းပေးရန်မြို့တော်ခမကိုတွချဲဆက်လုပ်ပေးရန်ဟောင်းနေပြီဖြစ်တဲ့မြို့မဆေးကိုအသက်ပြန်လဲတိဆောက်ပေးရန်စာနဲ့တောင်းဆိုခဲ့ပါတယ်နိုင်ငံတော်သမ္မတဦးသိန်းစေရခိုင်ပြည်နယ်ဝန်ကြီးချုပ်ရခိုင်ပြည်နယ်လျှက်စစ်ဝန်ကြီးစသည်တို့ဟာကျော
ခင်ဝင်းစာပနာကိုလက်ပရန်တောင်ဒေသကံမြာထောင်နဲ့ချီပြီးတက်ရောက်တဲ့ဆိုတဲ့တည်ငါရောလက်ပရန်တောင်ကျင်းဒီစီမံကိန်းနယ်မြေမှာဝမ်ပေါင်းကုမ္ပဏီကချန်စီယိုခတ်ရမှာရဲတပ်ဖွဲ့နဲ့ပြိပခါဖြစ်ပွားမှုကြောင့်ပထမဆုံးသိဆုံးခဲ့ရတဲ့မိုးချိုးပြင်အလေရွာသူဒေါ်ခင်ဝင်းရဲ့စာပနာခန်းနာကိုဒီဇင်ဘာလ 22 ငင်ငင်ကြဘန်အပအဝင်အချောင်းငွေကြေးအဖွဲ့အစည်းများနဲ့ပူးပေါင်းလုပ်ကင်ပြီဖြစ်ကြောင်းအဆိုပါဘန်ဥဆောင်ညွှန်ကြားရေးမှုဥမြင့်ဝင်းကပြောဆိုပါတယ်ပြည်ပဗန်များနဲ့ပူးပေါင်းလုပ်ကင်ခြင်းကြောင့်ပြည်ရင်းဗန်များရဲ့ဝန်ဆောင်မှုပုံမအစ်မြင့်လာနိုင်တော့လဲဥပဒေများခိုင်ခိုင်မာမာရှိရန်လိုအပ်ကြောင်းရင်းပြင်ဗန်လုပ်ငန်းများရှင်းပြန်ရမှာမှန်မှန်ကန်ကန်နီလန်းများဖြင့်ရှင်းပြန်ရင်သ
Latloma, Yamaning and or Bohoban Hanang, Simia, a cuny pin. We jane, as I know, a poet Simia Ubedigo, just in his soily as she jounded the Yamare. A mine, his omia jong. Tolly quit, Jimmy and Dine, your talent to chair, man, no knew who so. Canal and the shop, Bazono, Banzoran, Tolly quit, yea, your taka yeezing or taman yue. Tolly quit, ma, Jimmy and Dine, a tea, do chair, Jiswayan, those on his old lay.
ตันแลนติช่องมาอไม่เนี่ยเยซูสุ่มปิหมู่จองโตเฉ่หมู่น้องนี่เนี่ยจองญาติเมียทากะสงสารติชี้ยาบาเรยะยะทาปิซวยจิไม่ชื่อเดตันแลนเมียมายักกั่วลูเนยักกั่วเนลูดุเนสีวายเอลงงานชิเมียกะอไม่เมียเยซูเมียสุ่มปิเนปิอไม่เมียโกชิ้นเป้เนดอแลเปลี่ยนแลสุ่มปิเนจิงจองอไม่ชี้ยามาคักแค้เนจองญาติเมียทามโยปะอีนีอูมะมองตังกะเปียวสุบาเร တန်လန်းပေါ်သို့ရေစိုးမထုတ်ရန်မြမမြေထားကစာထုတ်ကြော်ညာထားတော်လေစီဝါရေးလုပ်ငန်းရှင်များကဆွန့်ထုတ်နေစေဖြစ်ကြောင်းအမိုက်ရှင်းလင်းရေးနဲ့တန်လန်းပြင်ရန်အချိန်သုံးလရရှိထားတော်လေအထက်ပါအခက်အခဲကြောင့်ပုံမကြမ်းကြာနိုင်ကြောင်းမြမမြေထားတာဝန်ရှိသူကပြောပါရယ်လက်ရှိမှာမြမမြေထားမှကနာလန်းတောက်လျှောက်ပဇွန်တောင် ยีโจตาวรินดาลินสตาวน์ปูตทาวปาโซราเนซูเลชวยตะกงซินโอดันมอร์ตินวาดันทอลีกวยอธิอาร์บีอียะทา2ตัวเนปิซวยเลยะชีบาเรตะไนงานลงเรียนตะเอ็งคองแคนเซอร์อคาเมซิซิปีไนยันยันบงวยลุอะเนเรตะเรงก็รอแคนเซอร์ยอกาตวินอะชิตองอาชะไนอะผิดปวามุดุติยะอะมะซงตะเอ็งคองแคนเซอร์ยอกาชีมิชิ မြန်မာတနိုင်ငံလုံးမှာအခမဲ့စစ်ဆေးပေးနိုင်ရန်ရမုံငွေလိုအပ်လျက်ရှိကြောင်းကျန်းမာရေးဝန်ကြီးဌာနမိခင်ကလေးကျန်းမာရေးဌာနစိတ်မညွှန်ကြားရေးမှူးဒေါက်တာတင်ကြီးမြင့်ကသဝိုက်စ်ကိုပြောကြားပါရယ်မြန်မာတနိုင်ငံလုံးအတိုင်းအတာနဲ့တအိမ်ကောင်းကင်ဆာကာကွယ်ရေးဆေးကိုကမ္ဘာကျန်းမာရေးအဖွဲ့ WHOကကာကွယ်ဆေးထုတ်ပြန်ထောက်ခံထားခြင်းကြောင့်အသက်60နှစ် 13နှစ်အရွယ်ရှိအမျိုးသမီးငယ်များကို 2018 ခုနှစ်မှာကာကွယ်ဆွေးထုတ်ပေးရန်ကြိုးပမ်းနေကြောင်းသိရပါတယ်။လိင်မတဆင့်ကူးစက်တဲ့ရောဂါဖြစ်တဲ့တအိမ်ကောင်းကင်ဆာမကူးစက်စေရန်တလင်တမယာစနစ်ကိုအကျင့်သုံးသင့်ကြောင်းအိမ်ထောင်ဘက်များကျင်းတကိုယ်ရည်တန်ရှင်းမှုအားနည်းခြင်းဆေးလေးတောက်ခြင်းတို့ဟာတိုက်ကအိမ်ကောင်းကင်ဆာဖြစ်ပွားရန်အခွင့်အရေးပိုများစေကြောင်းရှင်းလင်းပြောကြားခဲ့ပါတယ်။ အမျိုးသမီးငယ်များအနေနဲ့လင်ကိစ္စအရွယ်မရှိခင်အရွယ်မှာတအိမ်ကောင်းကင်ဆာကိုကာကွယ်သင့်တော်လဲမြန်မာနိုင်ငံရဲ့ရင်းကျက်မှုအရာအိမ်အောင်ရှိသူများသာတအိမ်ကောင်းကင်ဆာစစ်ဆေးခြင်းနဲ့ကာကွယ်ခြင်းများကိုလှုပ်ဆောင်နေတာကိုတွေ့ရပါတယ်။တအိမ်ကောင်းကင်ဆာကာကွယ်ဆေးဟာသုံးချိန်ထိုးရန်လိုအပ်ပြီးတစ်ချိန်မှာကြက်၄000ခန့်ဖြင့်ပုဂ္ဂလိကဆေးကမ်းများမှာထုတ်ပေးနေကြောင်းလည်းသိရှိရပါတ
ตัวเวนพุ่มยูมูฟาวเดชั่นเนี่ยปัญญาเดซองอภิเษกชิมิเนี่ยเชิงปัญญาอสินทุจริตเสียอยู่เฉยอยู่ด้วยในงานตัวมิวเนี่ยทายมาทุจริตเสียมีกูสุธรรมชิมิเนี่ยนี่ในนี้เจ้าตีเสียบาร์เลยแล้วตลอดมูลารันอะไรรันทัดดัมยาเสียมีกูเจ้ามิวเนี่ยเสียทุติยาสุดด้วยจัตติงนั่นเสียตัดยาสุดด้วยจัตติงเสียทิ้งซาดเพียงทับปันเบบี ได้เนี่ยมิวเนี่ยเส้นทุจริตเสียสุมีอัตวัตถมาสุงาเดินทุติยาสุจัตตงเดินตัดยาสุจันนาเดินชิมิญยังทุจริตเสียสุเวชัยกรรมดีกะตียาวะเลยดอกเข็มจีกวนลงเจนเสชาวเนปจีมียวมียวเรียนพิโลมีเวลาเย่พากันบอกยังสันนิษฐานพิจิตรตีรีตุดมาดอกเข็มจีกวนลงเจนเสนเชาวเนปมียวซ้อนกับเวคานาโก ดอกเข็มจีอีซาที่พี่ต้องเมียวเมียวมิวเรียนพี่เล่าปีพี่เจ้าเย็นข้างหน้าซีซันตุดเรกเตอร์จีบิวชิงอ่ะพี่เจ้าว่าเลยเย็นข้างหน้ามาดองสันสุจีฮะเมียวเมียวมิวกันลูดูเนตุยส่งตัวมีพี่เจ้าอเมียวตาดิโมครีซีเอพวยเจ้าเอ็นเอลดีปาร์ตี้เวนกุสเลตุอุกับพี่เจ้าว่าเลยดอกเข็มจีก็จะทำกุยอาเนสันนักคุณเนอีเปอร์ลาสเช้าเย็นเนี่ยมาพี่ดูลงงานฐานะ วันนั้นอุปนิยเนี่ยทอพวาสุรุมาเมื่อพากย์ไปทางกุยอาชิสเนี่ยชิคุเนี่ยดิสมาละนั่นเนี่ยคนนี้เนี่ยมากวนลงเงี้ยจิมพ์ไปเลยยังอาการน่ามาในเงี้ยจอบยาส์เมื่อนาทีช่วงเนี่ยสุรศิโรกะบุญยองสันเนี่ยดอกเข็มจีรุยอามาเตียตั้งเชียงมีตีสุดตัวเกวาร์เลยดออังสันสุจีฮะเจนยูริลาต้องยันเนี่ยมาปะกุมโยชิ ปีดูรูรูเนี่ยด้วยส่วนยังทำงานตัวยามีพี่เจ้าเนี่ยเอ็นเอลดีปาร์ตี้เวงอ่ะพี่เจ้าว่าเลยดอกเข็มจีฮะทองกุยอ่ะงาเสพเพี้ยนเนี่ยอเมริกันพี่เราซื้อมาอันนี้เนี่ยมีมามีเกมเปรี้ยกุลกาวทองกุยอ่ะงาเสพเตี้ยมาพี่เราซื้อมีมาในเงี้ยโน้ซูยามาชิมเนี่ยมหาตีรีตุดมาเปรี้ยกุลกาว
Tonguyangazangama, Yugoslavia, Nangatamaraji, Ga Anine, Yugoslavia, Chedaya, Wetze, Tain Asoyama Anine, Noble Order, Com Yimiato, Bayentra, who gongdus on Wetze Miago, Yashige, Dupipare, Erin deba Adim Yamapi, Sayanta Nimiago, Paja, Asi, and Kalupi Babishin. မြန်မာကွန်မြူနတီတက်ကြီးစောက်ရှောက်မှုအတွက်စုံစည်းတဲ့မိတ်ဆုံစာပွဲဖိတ်ကြားလို့ပါမြန်မာကွန်မြူနတီတွင်ကွန်မြူနတီအေးတက်ကြီးစောက်ရှောက်ရေးလုပ်ငန်းဖွဲ့စည်းမှုတရ ကြွားရောက်ကြပါရန်လေးစားစွာဖိတ်ကြားအပ်ပါရရှင်မြစ်တာလူမှုကူညီဆောင်ရှောက်ရေးအဖွဲ့စစ်နီ MCCS ကျင်းပမဲ့နေရာကတော့ဖေဗူရီလ9ရက်နေ့2023ဟောဗီလဝုဒ်စီနီယာစစ်တီဇန်ဟောဗီလဝုဒ်ဖြစ်ပါတယ်ဗီလဝုဒ်စီနီယာစစ်တီဇန်ဟောဗီလဝုဒ်ဖေဗူရီလ9ရက်ကျင်းပမဲ့အချိန်ကတော့နနက် 9 တက်ရောက်ကြဖို့အတွက်တိုက်တွန်းနှိုးဆော်ပါအပါရရှင်အလုံးကိုနောက်ပိုင်းမှာအကျိုးပြုလာမယ့်အစီအစဉ်များကိုဆွေးနွေးကြမှာဖြစ်တဲ့အတွက်ကြောင့်အလုံးအရေးကြီးတဲ့မိတ်ဆုပ်စားပွဲဖြစ်ပါတယ်ကြိုးစားပြီးတော့တက်ရောက်ကြဖို့အတွက်ကျွန်မအနေနဲ့တိုက်တွန်းနှိုးနဲ့နှိုးဆော်အပါရရှင်တော်တော်ရှင်များရှင် January 1ရက်နေ့2023ကျွန်တော်တို့ရဲ့
Parami Damayeta, number 18, Hillwa Street, Villawood, number 18, Hillwa, H-I-L-W-A, Hillwa Street, Villawood, Ma, Patan, Nisin Yutsu Nija Atai, Patan, Yutsu Bido, Patan, Yutsu Jama Pchapare, Yipat Buzo Jama Pchapare, Achengaro, Nile, Tona Yiyani Bido Satimiyo, Yipat Ma Pchapare, Atwe Mui Mianele, Eka Ma Pchapare Shin. La la la, ne yang yi. ခင်ဗျာဟောတော့ရှင်များခုနားဆင်နေကြတာကတရားစာတာပေါ်များတရားတရားပြည့်စုံတဲ့ဗုဒ္ဓဘာသာနိုင်ငံတော်ကြီးတာမြရဲ့ဘဝကြီးဆရာရှိတဲ့အင်းကြီးလက်ရမွန်တို့ခုပါကျွန်တော်တို့တက်တူခုနှစ်ဆယ်ကျော်အဖိုးကြီးတက်ပြအားလုံးကိုစဉ်ကမြန်မာနိုင်ငံအခြေအနေဖြစ်ကြောင်းအားလုံးကလက်ခံပြီးသားပါခုတော့အဲ့ဒီအခြေအနေပြောင်းပြန်ပေါ်ဗျာခုလိုပါအတွင်းရရှိတဲ့လက်ဗရောင်းတောင်ဒရင်စုစည်းခြင်းများရအဲ ဒီကုန်းစိန်ဝင်လက်ပရောင်းတောင်ချင်းစားတဲ့ပါပါလေးလက်ပရောင်းတောင်အသက်ပေါင်းများစွာစတဲ့သွေးနဲ့မော်ကုန်းတီရာဇဝင်သမိုင်းအသက်အရိုင်းတစ်ခေတ်ကိုကပီးထိုးပြီးဟုတ်ပါဘူးဒါတို့ရင်ဒါတို့ ပြောက်တောင်းပြောက်လဲပြောက်ရားပြောက်ရွာပြောက်လူပြောက်ဖြောက်ချင်တာဖြောက်ပြောက်ချင်တာပြောက်ဖြောက်တိုင်းမပြက်ဖြက်တိုင်းမစင်ရာဇဝင်ရိုက်တိုးသမိုင်းကိုဒီလူတွေတွေးတိုင်းတွေးတိုင်းနာကြီးစီအောင်စိန်ဝင်းပရီတို့နှစ်ဆက်သုံးရဆက်နှစ်လနှစ်ထောင်ဆက်လေးပါလေခင်ဗျာဟုတ်ကဲ့ဒီလူတွေတွေးတိုင်းတွေးတိုင်းမဆိုင်မတော်ဖြစ်ရတယ်လက်ပရောင်းသတင်းများကိုလည်းအခုတပတ် မီဒီယာပေါင်းစုံမှနေ၍ဝင်ငှအိပ်ပရစီလာခင်ဗျာတော်ရရှင်များရှင်ဒီဇင်ဘာ27ရက်နေ့ကလည်းရဲတပ်ဖွဲ့ဝင်များနဲ့မိုးချိုးပြင်ကျေးရွာဒေသခံများနဲ့ပြည်ပခါဖြစ်ပွားခဲ့ပြီးရင်းပြည်ပခါတွေကြောင့်ဒေသခံလယ်သမားနှစ်ဦးဒဏ်ရာရရှိခဲ့ကြောင်းစုံစမ်းသိရှိရပါတယ်စကိုင်းတိုင်းမုံရွာခိုင်စားလင်းကြီးမြို့နယ်အတွင်းရှိလက်ပရောင်းတောင်ကျင်းညီစီမံကိန်းဧရိယာအတွင် ပါဝင်သောလယ်မြေများကိုဝမ်ပောင်ကုန်းရဲ့ရဲတပ်ဖွဲ့ကဝင်ရောက်၍ခြံစည်းရိုးခတ်ရာဒေသခံတောင်သူများရဲ့ထိတ်တန့်ရင်ဆိုင်ကန့်ကွက်မှုကိုကြုံတွေ့ခဲ့ရပြီးရဲတပ်ဖွဲ့ကအကြမ်းဖက်ပစ်ခတ်နှိမ်နင်းသဖြင့်တောင်သူတဦးချင်းတဦးပွဲချင်းပြီးသေဆုံးပြီးအများအပြားဒဏ်ရာရရှိသွားကြောင်းသိရှိရပါတယ်ရဲတပ်ဖွဲ့ရဲ့ပစ်ခတ်မှုကြောင့်မိုးချိုးပြင်းလေကျေးရွာမှတောင်သူဒေါ်ခင်
ဒီကနေ့ကျွန်တော်တို့ကလည်းအကျံဖတ်မှုခံရမှုကြောင့်တန်ရာများရရှိခဲ့ကြောင်းဒေသခံများကလည်းလုံဒိန်ရဲများနဲ့ဝမ်ပေါင်းကုန်လီဝန်ထမ်းများကိုပြန်လည်တုံ့ပြန်တိုက်ခိုက်မှုများရှိကြောင်းစုံစမ်းသိရှိရပါတယ်ရှင် Okay, I'll do something with that.
ကိုမြေကိုဖက်တွယ်ခြင်းစိတ်ကလေးတစ်ခုတည်းအတွက်ဒုက္ခများအတ္တခံရရှာတာလက်ရကန်းတဲ့ခေါင်းပေါင်းစာလေးရဲ့တွေ့ပြီးလူနေတဲ့ဘာဘာဖရဏရဲ့လက်မနောက်ဆုံးကင်သွားတဲ့ဆက်လက်တို့လေးရဲ့ဒါပဲသူစီကကြားတယ်ကြားတယ် ကောင်းပောက်ခွက်သွားတဲ့ကြီးစားသူပိုင်တဲ့မြေအတွက်အသက်ပေးသွားရလေတဲ့အဖြစ်ပေါ်သူတို့ခံရတာမြတ်တာရဲ့လားမြေကိုဖလားဓမ္မဥချလောက်ကင်လာတဲ့မြေကိုမစွန့်ကျင်တာနဲ့ပဲသူ့ကိုတေးခိုင်းတင်သလားဗျာဘုရားသာစီရထိုးဘကွာလို့လူရုပ်မာတွေက အရေးကျိုးအတန်ဟစ်နေချိန်မှာလေဒီမကြီးတယောက်မြေပေါ်တွေးအလိမ့်လိမ့်အသက်ပျောက်ရှာမြမမြေပေါ်မှာမြမတွေအသက်ခံရတိုင်းတစ်ပါးကိုအဲ့ဒီမြေပေးအပ်ဖို့အတွက်မြမတွေမချိမဆန်တဏ္ဍာန်ရနဲ့မြေပေါ်တွေ့နှိမ်နေရအောင်လို့ရင်ညွှန်ကြပါလိမ့်ဗျာအမှန်တရားဟာမှိုင်းတဲ့မှုတွေကြောင့်ပုံကွယ်နေရချိန်မှာအကျန်းဖက်ခုတ်ခွစီနေပါပြီအာရမကိုပြောကြတဲ့နိုင်ငံ အာဓမ္မဝါဒီတွေကအသိပွက်ကြတဲ့နိုင်ငံမှာမျက်စိကန်းနေတဲ့တနတ်ပြောင်းဟာကိုယ်အမျိုးသားတွေကကိုယ်အမျိုးသားတွေရဲ့သွေးကိုတောက်ဖို့ဘယ်လိုပြန်ထွက်လာနေပါပြီရောလားဗျာကဲဒီမှာခင်ဗျာအခုလိုအဲလက်ဘရောင်းတောင်ရေးခင်းတဲ့ဒေါ်ခင်ဝင်းတရင်နေပြောနေရင်တန်းလန်းက ဝမ်ပေါင်းကုမ္ပဏီကတိတ်နေရကုငွေလာပြီးရတယ်ဆိုပဲအဲ့ဒါဟုတ်တော့ခင်ဝင်းသမီးကလုံးဝလက်မခံပါဘူးခင်ဗျာလက်ရှိခေါင်းဆောင်တွေငွေကြီးနေတိတ်ခါကြီးမှာအဲ့ဒါတော့ဒါနားလည်ရရင်ပမာပြီးကြီးကချမ်းသာနေပါပြီခင်ဗျာအဲနောက်တစ်ခုကတော့ခင်ဝင်းအကြောင်းနယ်ပတ်သက်ပြီးတော့လို့ပဲစကပုံကိုပြင်ရမလို့ကာတွန်းတစ်ပုဒ်ကလည်းရွှေအကြောင်းဖျောင်းသက်သေးတဲ့ဟွန်းနွေအကြောင်းတပေါင်းသက်သေ
ဖွဲ့စုထားပါတယ်ခင်ဗျာ ကဲဒါဖြင့်တနတ်ရှိတဲ့လူကမင်းမဲတိုင်းပြည်လို့လှုပ်ချင်တာလှုပ်လို့ရနေတာဘာကြောင့်ပါလဲဒါတွေကိုနော်စောင့်မရှင်ကိုရှယ်လေးရှာဖွေစုဆောင်ထားတာလေမင်းနော်ဖတ်ပြလိုက်ချင်ပါလေလက်ပတောင်းတောင်ကိစ္စသမရဦးသိန်းစင်ရဲ့ရှုပ်တော်ပုံဆောင်ဟာကိုရှယ်လေးရှာဖွေစုဆောင်ထားတဲ့ဆောင်ပါကတော့ဒီလိုပါရှင် ဂျေနီစီမန်ကိန်းရဲ့အမှန်မူရင်းစာချုပ်တွင်နိုင်ငံတော်နှင့်ချုပ်ဆိုထားသောစာချုပ်မဟုတ်ပါဂျေနီစီမန်ကိန်းနှစ်ထောင်ဆယ်နှစ်ခုနိုဝင်ဘာလ29ရက်နေ့တွင်မီးလောင်ဘုံဟုအများကယူဆသောဘုံများဖြင့်တန်ဃာတော်များနှင့်ဆန့်ကျင်ကန့်ကွက်သောဒေသခံများအားအကြမ်းဖက်နှိမ်နှင်းပြီးနောက်စုံစမ်းစစ်ဆေးရေးကော်မရှင်တည်းရဲ့ပေါ်ပေါက်ခဲ့ပြီး၎င်းကော်မရှင်အားဒေါ်အောင်ဆန်းစုကြီးမှဥဆောင်ခဲ
ပြန်ဖက်ပြရှင်းခဲ့ရမှာတန်ဃာတော်များစိုးစိုးဝဝတန်ရန်ရရှိခဲ့သောအကြောင်းချင်းရာကြောင့်စစ်ဖက်ဆိုင်ရာလက်အောက်ရရှိများနှင့်အချို့နှင့်ဦးသိန်းစိန်ဆိုးရဖွဲ့တို့တွင်တဘောရာကွယ်လွယ်မှုများဖြစ်ပေါ်ခဲ့တယ်။ထို့ကြောင့်သမရဦးသိန်းစိန်မှ၎င်းဦးဆောင်သောပြီးခိုင်ဖြိုးပါတီတွင်ပြန်လည်ထိမ့်ညှိမှုများပြုလုပ်ခဲ့ရပြီးတဘောရာကွယ်လွယ်မှုများကိုအဆုရှေရထည့်ဝင်ခြင်းဖြင့်ပြ
whole comedy with me, Dolagan. Nanga no one ji sin she do. Be kind pure party with ma. Pogumia. The Ujin, Chang with Thing Bong. The town, Matemanea, season pin, Tedwin gave you now. Suzu Bong, be kind pure party with Boho Sinne. Winjimia, Sema, Chang with Thing Bong, go down shitta. Tay wins the gabby. Tamaro, G gave you to. Bojo G may on like Malay. Tamaro, take down Yashimia along Thing Bong the town. Sushi are Tedwin yu. Leo were main tongue gabby. Soba Maya, Tamarodri, Bojoji, Sema, Dubo Muji, Sinti, Alo, Sushayamia, Tewin Tajang Tiadi, Tamarobama, Tewin, or Sushayama, Suzu Bang, Changui,
Tambang, Labilian can she jam. Omali. Nebi Rorin down went hands on Nedo Sipa Sanya Yashi Duma, Saye Dua, Piopia Talidi. Oh, Dojam, Jenny Simanganian, but the dog, Long and Los Hongyari, Yaking Adabe, Ubine Company in Audrey, a soya, one jimmy, sheamia, Damaro Yashimia, a su sheamia, Dai Yai, Bawin, but the Lajinja, Simangan Long and Loka Hoodie, Yaking Adabe, Boye, Yedinzo. ခွေရေချိုးဖောက်မှုများအကျန်းဖတ်မှုများပြီးအခုလက်ရှိဒီဇင်ဘာလ22ရက်နေ့23ရက်နေ့တွင်ဖြစ်ပေါ်ခဲ့သောအကျန်းဖတ်ချိန်မှုများတွင်ရဲတပ်ဖွဲ့လုံတိန်တပ်ဖွဲ့နှင့်စစ်ဘက်ဆိုင်ရာတပ်ဖွဲ့များအားလုံးဝိုင်းရံ၍ဒေသခံတို့အားတိုက်ရိုက်လက်နက်များဖြင့်ပစ်ခတ်တပ်ဖြတ်မြေသိမ်းယူများလှုပ်ဆောင်လာကြောင်းတွေ့နိုင်ပါသည်။ ဆုံးစီနေလေးပြအောင်မနေ့ကတယောက်ကြည့်တက်ခါရတယ်ဒီနေ့နှစ်ယောက်ကြည့်တက်ခါရတယ်တနေ့ကဒီလိုပါမနေ့ကတယောက်တော့ခင်ဝင်တက်ခါရတယ်အကြံပြုပန်တိုင်းမုံရခဲလက်ပောင်းကြည့်တာတရုတ်ဝမ်ပောင်းကုန်းကြီးကဒီနေ့ဆယ်တုံးရွာနဲ့တုံးရွာမှာခြံစည်းရိုးရယ်ဆက်လက်ခတ်နေပါတယ်ခင်ဗျမနေ့ကမိုးချိုးပြင်းရွာမှာခြံစည်းရိုးခတ်စဉ်လုံလုံရေးတက်ဖွဲ့နေနဲ့ကြီးပါသွားဒါတွေချပြိပကပြေးပ
ตอดอสิมะครับเนี่ยเอตะหลอกอาจารย์เผ่ปู่จีเนี่ยอ๋อตรอกูมัตยาทะเพียงเลิกนี่แหละเลฟราวด์ดองอี้ดอกิงเวเตซงอาจารย์ด้วยจนเราမျိုးသားកောင်းဆုံးဒေါ်ဆန်းစုကြည်တို့อ่ะဘယ်လိုများလုပ်ပြီးပါလိမ့်လဲလို့သိရှင်တော့အခုရှာကြည့်လိုက်တဲ့ခါကျတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကပထမအတုတစ်ဆောင်ကြော်ညာချက်ထွက်တယ်ခင်ဗျ။ဩဒေါ်ကင်ဝင်းဒေဆုံးလာလေဟိုပြီးခဲ့တဲ့ရက်လေကမလေးစီစီကားက
ลาบิ้วอาสุบะปูจาราอายุรอไส้มะก้องษาหน่วยเวเลบรองตองเจนีสีมันงิงโตนซั้นสุจิก้องษาหน่วยซอซั้นยิซงซั้นยิคอมชิงอะเลซิซิเกบีบาบีเดถ้าก็เลมัลลันเสร็จเนี่ยนี่แท้กูอ่ะอสิยินคันษาอเป็ดสงอะเมียปี่ดูโตอติเปอติเปะเกบาเดเตนเตนนี่เน่ถวิน ซีมาเกลบัตเตติสงสารยีคอมมิชชั่นยีอสิงคันราบออะเคาท์เทพอซาวยะไหนมีคอมมิตี้โกနိုင်ငံတော်သမ္မတဖွဲ့စည်းခဲ့ပါတယ်တဲ့အဲ့ဒါကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအမှန်ပေါ့လေကြီးညာချက် 그네ချင်းတီကော်မရှင်၏အကြံပြုချက်များကိုထိရောက်စွာအကောင်းထဲဖုံးဆောင်ရွက်နိုင်ခြင်းမရှိခြင်းကိုတွေ့မြင်နေရပါသည်အခင်းဖြစ်ပွားလျက်ရှိသောပြိပက္ခများမှာကော်မတီ၏အကြံပြုချက်များကိုပြေဝစွာအကောင်းထဲဖုံးဆောင်မှုမရှိခြင်းရုံးရင်းဆန်းခန့်မှုများကိုဖြေရှင်းရန်နီးလန်းများအတိအကျရှိတော်လဲလိုက်နာမှုမရှိခြင်းတို့ကြောင့်နိုင်ငံသားတို့၏အတက်အအနေကိုထိခိုက်စေသည့်အဖြစ်များဖြစ်ပျက်ရခြင်းဖြစ်ပါသည် တို့ပါ၍တပ်ဆိုင်ရာအာဏာပိုင်များကတာဝန်ရှိမှုတာဝန်ယူမှုကိုအလေးထားပြီးပြည်သူများထိခိုက်နစ်နာစေသည့်အပြုမူများမဖြစ်ပေါ်စေရန်အထူးသတိဖြင့်ဆောင်ရွက်တင်ပါသည်ယခုဖြစ်ရမြားအနေနှင့်ပတ်သက်၍တိကျမှန်ကန်စွာလေ့လာစုံစမ်းပြီးတရားဥပဒေစိုးမိုးရေးတည်ငြိမ်အေးချမ်းရေးမူများနှင့်အညီအမြန်ဆုံးဆောင်ရွက်ကြပါရန်တိုက်တွန်းလိုက်ပါသည်အလို့မှုဆောင်ဖွဲ့ မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟူ၍ NLD ဤဒီဇင်ဘာလ24ရက်ထုတ်ပြန်ကြေညာချက်မှာဖတ်ရှုရပါတယ်ရှင် Okay,
Tuang San Suu Kyi ga Kaw Mu Myo ne 250 Tabin ma Tuang San Suu Kyi 26 ya ni ya la pi lo pyo de the the ma le eh sei wun sa sia kaw ma le tu ko di level down down yee khin ma a si yin khan sa yee bo be da won pi da la de a si yin khan sa yee pi de kha ja lo kaw machine ga tain lai bi de kaw machine ma ma shi do la ba lo lo kaw machine ga Tawan Shido Male, Tawan Shido Riga, Ocho Yi Anna, Pima Pime, Ocho Yi Anna Guda, Alla, Edelu Suyin Dog, She and Lulu Yabaredo, Tong Sansuji, a pure lover, come ya. No, talking with Muni Badaluve, Tong Sansuji Bure Zagara, Amusami do, Picanya, Jom Shido, Tong Sansuji, a Weba Male, Leveron di Dama, Lunu Winda for Picamu Jong, the Sandy India. Mojo being you are talking when things were under but every. I'm you the meat oo, value a chain name you, mamma, coolo, picaya, jom shiba ulu, Tong San Suu Kyi, a pure body. Arab we had been said needed democracy key janet, Tong San Suu Kyi season 12. Mania, Yamania said to a mimian gayama, added pure like that, but level down down, so then he comes here. A champion jet we will line up, be a quacker at work. A soyama, Tawan Shida, who let Tong San Suu Kyi up with a library. လုတ်တဲ့လုတ်ထိုက်တာတွေကိုမလုတ်ခဲ့လို့ဒီလိုဖြစ်တာပေါ့ဖြစ်ပြီးမှရော်ကြီးပေးတယ်ဆိုတာလူတယောက်ကအသက်ကဘယ်လိုရော်ကြီးနဲ့တမ်းမလဲတိုင်းဖြတ်လို့မှမရတာလीလူတယောက်ကအသက်ကိုရှေ့လာမဲ့နေအတွင်းဆောင်ရွက်မဲ့လုပ်ငန်းတွေကိုမေးမြန်းရမှာတော့ဖွဲ့စည်းပုံပြင်ဆင်ရေးနိုင်ငံရေးဆွေးနွေးပွဲတွေပေါ်ပေါက်ရေးနဲ့မျှတလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်ပေါ်ရေးအတွက်ဆက်
solo she and dot, the gag was when we then at Riga, Titi or your swim new time with Moody, Loko, Loame, Tavian, Amenema, Bidulu Alum Tawan Jijay, Miamabia, Jane the Mocha told them a pit and Luble. Nit there was a hardless song, Bala Bala, come ya. เทศโตลังกาตั้วจายาเยเยนโลติจีซวาโตจิเตกังซองแลปยาโลดาโยงซันสุจีลูดูกังซองมาแลปยาโลดาโยงซันสุจีลูดูกังซองมาตอรอชิเมคะเนี่ยอ๋อเลบราวดองเยคินเนี่ยปัดเตลู Toro, so don't see the Pietuava be. Dilopia, Yenanga, Peluvarel, Mejiba, Bambano, Mubana, Babucomia, Tajano, Trangin, and Neberem Hope, Tamurima, Atega, Yenimbui, Piadri, Kanza, Muma, Letazi, Yene, Soya, and Mingwing, or Latinzi, Hare, and the Longer Shrimp Bionzia, Natal Sene, Dizemba, Nesetti, and Longer and Nebo, Tom Yonsa, we hope you over. Lucian was a matasia, but you vale Sagana Biore Nanga ye definition Yaman nature chin, thin twin Biazi la Camia. Clearly, the other two people made Nanga is a bale. God appeared one day. The clean Nanga is a bale. Ta may be a vision. ဒီအိမ်မှာပိုက်ဆံရှာတာဘာလို့လဲဟာဖြေဖို့ဟုတ်ပြီအဲ့တော့ဒီအိမ်ရဲ့အရင်းရှင်ဟာအဖေပဲဟုတ်ပြီအဲ့ဒီရလာတဲ့ပတ်စံကိုဒီမှာစားလို့တော့ဘူးမင်းတို့ရေကြောက်သွားလို့မင်းတို့ရေအဝေးစားလိုက်ပါလေဘူးဘို့စိတ်မှန်ခန့်ခွဲပြီးတယ်ဘာလို့လဲအဲ့ဒါမင်းကြီးပေါ့ဟုတ်ပြီ ไอ้หลอกเมียเมียอสูยาเนี่ยเช่นมาเลยครับเออตาลุกเนี่ยคลีอ่ะมีเลยไอ้อะสูยตาเอาบ่าวเลยตาเนี่ยเมียเมียสีมันขั้นกวยไปเลยเนี่ยเมียก็ไล่หน่าลุกส่องมาเลยด้วยเมียก็ปี่ดูบ่อ๋อใช่ป่ะตรงเนี้ยถ้าสมมุติว่าเอ็งอ่ะเอ็งบ่มาอ๋อตัวละอลุกมาลุกมาซะเลยนี่จะเช่นมา ถ้าสมมุติว่าลาตาลีตาเนี่ยหนีเลยอ่ะแล้วก็ตัวตั้งดีอ่ะนะฮะคลีอ่ะโหจ้ะโอเคก็เปลี่ยนเนาะญาติก็คลีอ่ะนั่นโหล่ะตุ๋นนี่โหดันเลยจ้ะ
ဆုံးဆောင်ပါပါဖခင်တဲ့မြစ်တဲ့များမျိုးမျိုးစဉ်းစားပါလေဒါပေမဲ့ဩကိုယ်တိုင်းပြည်မှာနေတဲ့သူတွေအတွေ့အပေါ်လေးတိုင်းပြည်မှာဆင်းရဲလုံလုံးနေစရာစားစရာမရှိဖြစ်နေတဲ့ဒါမှမပြည်သူတွေနေစားဒေသမှာဆွန့်စားသွားရောက်လောက်ကွယ်နေသူများတတိထားရန်ငွေကြေးမပြည့်စုံသူတွေရဲ့အများဆုံးထွက်ပေါက်ဖြစ်တဲ့တရားမဝင်အလွယ်ဆုံးနှီးကန်လေးတွားနေကြတဲ့တွေရင်ဆိုင်ရမယ်အရန်အာနေကြီးမာတဲ့ ပြဿနာတွေရှိနေပါတယ်ကျွန်တော်တို့ကတော့အော်လွတ်လပ်တဲ့နိုင်ငံမလို့စိတ်မကောင်းညူမှာပဲခင်ဗျာဒါပေမဲ့လက်ဆင့်ကမ်းပြမှာပေါ့ဗျာအများပြည်သူသိစေရန်ဒါကတော့ဒီလိုရှိပါတယ်ခင်ဗျာအဲ့ဒီအကြောင်းအရာတရုတ်နိုင်ငံကလူရဲ့ကလီစာများကိုမှောင်ခွဲဖို့ဈေးွက်တင်သွင်းတဲ့တည်မှာခင်ဗျာ ကိုခန္ဓာလူတန်းထားသူတွေရုတ်တရက်တင်းဆုံးသွားသူတွေအကျဉ်းတောင်တွေကကျန်မာရေးကောင်းမွန်တဲ့ဒေတံပေးခံရတဲ့ထောင်သားတွေစီမံပြီးအများဆုံးထုတ်ပြပါတယ်ခွဲစိတ်စားထုတ်ဖို့လိုအပ်လို့လူနာအရေးဦးရေကအနုံများနေတာကြောင့်လဲငွေကြေးတက်နိုင်တဲ့သူတွေကဈေးကောင်းပေးပြီးဝယ်နေတော့မောင်းခိုးဈေးကွက်ကလည်းတွင်ကျလာပါတယ်ဝယ်အားကောင်းနေစဉ်လူအစိတ်ပိုင်းတွေကတော့ကြောက်ကြ $5 ဒေါ်လာ 8,000
ကျော်နေဈေးရဆုံးကတော့အဆုတ်ဖြစ်ပြီးဒေါ်လာတသိန်းမှာ၄ငါးသိန်းကျော်ဒီဈေးပေါက်ပါတယ်နောက်ဆုံးမြို့ဦးကောင်းရဲ့ယောက်ျားတုတ်ကြီးကတော့ဒေါ်လာထောင်ချီပေးပြီးဝယ်လာတဲ့ရှိသေးတယ်ချမ်းသာတဲ့သူတွေကသူ့ထံကဈေးကောင်းပေးအလူရဝယ်လာနေတော့အခုလိုဈေးကွက်တီးတက်သွားကြတာပါဝယ်လိုအားကောင်းတော့ဒုစရိုက်ဂိုင်းသားတွေကမျက်စိကျလာပါတယ်ဒီတော့ကုန်ကျန်းတွေကိုရဖို့လူမောင်းခိုးသမားတွေန
see to the bee, Gore say by Nibu, told you the tip, Shilabare. The Choguro, Nemagango, say on Biame, Lulenya bee, Manko Siawene, Gore, say by Nibu, Quetu Jabare, the Cholen, which is a mini Sanania, two young Yarale Shibare, now Nigumuma, Nezaka, Jamai Gang, and Mengle will let her go, see young Kodwabi, now by my appeal, Shinagara. เดี๋ยวเมียดาตรงเนี่ยลักษณะแค่ไข้จิ้งเล็ดดูดูปอดดูดูฮะอยากจะหนีเลยเดี๋ยวดีกว่าไล่ตัวเองเนี่ยนิ่มกลางหนูซึ่งได้อะไรใช่ไหมตัวมาบุ๋มเมื่อเช้าเป็นนั่งลงหัวซาทัวร์เลยไล่เด็กด้วยซึ่งอาเซียนลาบีนเอาไปต้องอาจจะมาตีส่งตัวเองไปนี่มีรูนั่งมาเลยลุ่มตีตุ่มตีเนี่ยคือรูเลี้ยงลูกของคุณเลยดูดีจังเล่าเนี่ยอยากส่งเนี่ยจะเรียนสุดาวุ้มมาตีไหนมาไม่พบอ่ะแต่จะเดี๋ยวฝากกูเตรียมไว้นี่เนี่ยเวชพิษ
င်ဖို့တင်ပြလိုက်ရပါတယ်ရှင်တော်ရရှင်များခင်ဗျာအထက်ကလက်ပရောင်းတောင်ရေခင်းတွေမှာတရုတ်ဝမ်ပေါင်းကုမ္ပဏီနဲ့အစိုးရတို့ပူးပေါင်းပြီးလက်နဲ့အားကိုးနဲ့စိုးချင်တိုင်းစိုးနေတာမြင်ရလို့လက်နဲ့ဒီဘယ်တော့မှစတင်ပါလိမ့်သူရိယနေဝင်ချာနဲ့ဆောင်းပါးတို့ထဲမှာမြန်မာနိုင်ငံနဲ့လက်နဲ့ရာဇဝင်ကိုစတင်လိုက်ပြစီထိုးထိုးတင်ဆက်ရမှာရှေးမြန်မာရာဇဝင်တွေကတပင်ရွှေထီးတို့ဒါဒါချင်းနော်နော်ဖလန်လန်ကြီးလေယုံကြီးနဲ့ရှင်နဲ့တတ္တိဖြတ်တိသာလွန်မှတတ္တိရှိမှအာကောင်းမောင်းတံဖြစ်မှရန်သူကိုအနိုင်ရနိုင်တဲ့ခစ်ကိုညှို့နေတပင်ရွှေကြီးရဲ့တတ္တိဖြတ်တိတွေကိုတချင်းလှုပ်ဖော်ထုတ်ရင်းမြန်မာနိုင်ငံနဲ့အဲတနတ်ရာဇဝင်ကိုဘူးတုတဖြစ်စပွဲတင်ဆက်ပြရစီလားခင်ဗျာကေတုမရီတောင်းပယံတပင်ရွှေကြီးYou're not dying me. Shwee moro yin yin ma.
ကျုပ်တို့မြန်မာနိုင်ငံကိုတလုံးတို့တနက်တွေစပြီးရောက်လာတာကိုတော့ပကံခစ်ပြက်ပြီးအင်းဝါခစ်လောင်မှာအင်းဝါစစ်တပ်မှာရောဟန်တာဝရီစစ်တပ်မှာပါစပြီးတုံးခဲ့တယ်ထောက်ထားတွေတွေ့ရပါတယ်အင်းဝါစစ်တပ်နဲ့ဟန်တာဝရီစစ်တပ်နှစ်ဖက်စလုံးမှာအစတုန်းကကိုရင်ဂျီတနက်ကိုင်တွေလို့ခေါ်တဲ့ပေါ်တူဂီကျင်းစားတနက်သမားတွေကိုငှားရမ်းပြီးစစ်တိုက်ခဲ့ကြတယ်နှစ်ဖက်စလုံးတနက်နဲ့အမြောက
A chain galagaro, Yuwa Bayen Minkonga. Out be Handaurigo, sit that G, Song Sinlabi, the Gondala, Myanmyan, Handaurigo, Taikai need a chain gala, the Kuma Pipare. Bayen Minkonga, the Gond Pagama, the Lama, Kitta, Yayi, did that D Saupi, a Kaima Ninigere, the Yanima, Bayen Minkon, Taku, Sisini, the Chima, a loon of Tanje Long be Pakwemu, G Mare, Lena Jitaku, Yango Mitego Jalare. That we see the beaming only Yaza in Pietwagi Abbey. No, take Lantwagi Abade. Songzanjiro, the Pahantawari, Sitaka, Portugi Rezigani, where you Yashitare, Lena cheese and the mune, but Tamazong a jay, pick her like man, Tilayare, Eddie Lenago, Miaulu, Kojang, Tilayabare, Eddie Miao Gizangaro, Yama, the Maima, but Tamazong beaming housey, Pitlo Lighty, Hantawri Baga, Miao cheese and Pietabia. Beaming only Yaza, any jabby, did that air beyond wingere, down loud jow. Any goes hair you like be, much as a gaji, pure like debia. Sit on ye, yaujaro ye, po. Lay on it, no long ego, up you be. Sin no egejayara, pippy. Digane, digalaga sabi, dee a young lenadui, bola redwa. Yaujaro ye, po. Lay on jin, shimpian decayare, kick gala. Be song doa babi. Same accounts on it, much happy gave out it. One that the cognate is over, baby. Jump that they say she and Mayani. You let they say she and Mayani. Mom your money, take your pedo, Lara Yamati, Zabi, or in the shadow, the Yaza Pondo, so Zabu, Aunt Yadoli. Eddie Tenga Sabi, Inwayo, Handaurio, Yakayo, Yuria Mayo, a milk portugi, Jesus Sidari, ne, portugi, the Nagai Nugu, a cheese, Nayan, don't you get Jabare, milk de Bolare, Kika Sabi, now Yopa, Dagdari, Pite, Portugi, Spain, Dutch, now do English, Pintitoye, Nature, Sitimori, Nemabi, Eniabi. Malaysia bi, Indonesia bi, Philippine bi ne, dayo bi ji rui si, a ti di yao shi la bi, eri kemi a miyao temo ji rui a gu ne, shi dang gu, golo ni la au tup tuin nang ge jara pite bia. Di ne kem yama bi ma, badu re la te tana dui shi ba ta le. Di gane ma, badu re la te tana dui yao ni ba ta le. Tana shi re lu ga, a na shi la ra ba be. Tana miya miya shi re lu ga, po bi, oza a na ji la ba re. A soya ne, soya sit a latema, the napang, lay the angel. Nothing lau shime. Tie in the lender kind, we latema, worry latema, the net lay down lau shime. Chan tie in the lender kind, tapuerima, tapuego, a nezong natangani, a nyazong, the town lousy kind tajare. Anna by nune, take by, throw me da zuriha, go by the net race hound tajare. The yawin, lysin ne kind tara, shidalu, tie nyama neze, deo nyama neze ne. India Myanmar Nezagani, Kupasane ko webi, Balai Semam Shibe Kain Tajare, Anabai Luji, Mitazuri, Tadami, Pinani Rabebia. But Benatang Bayin, Nausongbo, Pistro Benale, Ujinle, Miauri Mesangma, Lujin Lauyare, Surezagaga, Luji, Tadami, Lokama, Nepioni Jazagabia. Dajang,
Lanaga boma yanga nere, luji gari, luji da de miri ha. A peri aku darim ha, mahope, thru latema, the yamu in kind tare, the natui aku bi, yanga nijara, pialu. Tang the ye pauka, ye da tabareshi. Mama, don't die ye, yes, I need to wait. Gavan woma, won't in love me, a tenuous so many. Mama, don't die ye, yes, I need to wait. Gavan woma, won't in love me, a tenuous so many. Sadi, she's a man, yes, we don't die, we won't mind it, and he ဒီလိုဖြစ်မိဘပြည်သူများကဝမ်းမြောက်ဝမ်းသာကြိုးစိုးလျက်ရှိပါသေးရဲ့အမေဆက်သွေးနှစ်လားနှစ်နှောင်းဆန်းကဘိုးချုပ်အောင်ဆန်းနှစ်တရာပြည့်မွနေကိုတက္ကသိုလ်ကျောင်းသားဟောင်းကြီးများပြုလုပ်ရန်ပြင်ဆင်လျက်ရှိရာတန်လျင်ဆုံးကျောက်တန်းမြို့ဝင်ပိန်ငုံဆရာတော်နတ်ရီခံငကြက်ရှိစုဖရာကျောင်းတွင်ရှိဘိုးချုပ်အောင်ဆန်းဖရာရုပ်ဘွားတော်နေကစားတင်ဆုံးကကလေးများအားအားအကျိုးမွေးရန်ရန်ကုန်တ
volume, let ya ole, can ya you volume, Jebaya, season less you are chow. Nay, you got Udemon Tweebo to Masala, let a yagger a boya, Tiha, Tudema, Mani, so da, Taya, boya. Nay, you got Udemon Tweebo, Surabare, Tabi, say Wenzazia Kaunaga, do ye a bio lady Bokomia? ดูโกเจ้าสู่อ่อนแซ่ดอนเนี่ยมีมาดิไม่เป็นตัวเนี่ยมีอาชีพเป็นลงตะเนี่ยเนี่ยโหจะจําได้ทุกทีปีนี้อาญาที่เป็นอาญาโดมาเนี่ยมาเลยมาเลยอ่ะเนี่ยน่าท่องจิบ่าวนอกจากปีนี้ 你家里的弟弟爷，娃娃我面对麻辣路，那一个乌镇芒果呀没他吧嘞，怎么样？他那是一个罗尼吧？牛大刚上去，不就昂山？乌上红家，原来也亚皮，帕萨巴拉苏亚，唐古亚李在西马，唐古亚阿在西库尼提，阿些当阿下人天下中，阿千大中单比撇开巴的，多多卢沟嘎的子，带着龙拉萨西亚江内。 อันนี้เลยสิมันเก่งชาทากันตัวภาษาบาลารู้สิจีเวนปุ้งเวนี่ยอกาสเวก้าเช่นเจนนั่งงานยี่ขวัสคงขวัสสังคุกจ่ายมากวัยเปียบีอายุอาณาเชนอุณิเวนละเทตุจ่ายยาวตัวดีพยานเหตุยานเหตุในทางแก่จ่าตัวยามาลุ่มยามยาบ่กุมยุนเน่มอสีตงยี่ด้วยคนเน่เวชินเจชินกังบงเพียมีจีจ้าหูจุ้ยจอบีอาลงพิดูบันเตอเช่นตาจงนั่งงู เสียงทรงนั่งงานพี่อังลูกเขยบดีชิสเซชิคุเอเคียนบีซีบอยมาจวนเจนดีดูโบโจจีโกกงด้วยเยวินจีขังเอียมาก้ามีอาบยาเต็นด้วยบีสามแต่เจนเตียงยาวยามาซาเดซีเจตมีเจเอ็งเจต้องสั่งพี่ซีอาลงไม่ยอมจีนายล่าอังเจมีแต่เขียดี
သမရာကြီးဦးသိန်းစိန်လက်ထက်ကားစီးရေ၃သိန်း၃ငောင်းကျော်တင်သိန်းငယ်တစ်ဖြင့်ကားများပြည့်ကျက်နေကမောင်းရွေမရရရွေမရဖြစ်နေပြီးရန်ကုန်မြို့ဤနေရာတိုင်းတွင်ဖြည့်ရှင်းမြအောင်ဖြစ်နေသည်လို့နှဲ့ရေကန်ဦးတင်မောင်ထွေးကရေးသားထားပါတယ်ရှင် ဆိုရင်အခုအမေစုသမရပြရမယ်ဆိုတဲ့2025ခုဖြတ်သန်းကြရမှာဖြစ်ပါတယ်။ယနေ့မင်းစိုးမင်းညစ်ဆိုးရာကတော့အထက်ကလက်ပန်းတောင်သတင်းဆောင်များကြားရုံနဲ့တည်လောက်ပါပြီ။အောင်ဇဝေးစွာဖြစ်နေသူတစုံတရာရှိနေသောညာအံကဘာကျော်တီးတကူဆရာတော်ဘုရားကြီးကိုယ်တိုင်ဟောကြားတော်မူခဲ့တဲ့မတ်စုရာကံကောင်းနေတယ်။ယနေ့တရုတ်ကလာအေး ရင်မေးပွေရာများမှတ်သားစီရာများကိုတင်ရှားသွားအောင်နောက်ဆုံးကာရဝတင်ပြပါစီလားရှင် ဒီလိုလည်းမယ်မလို့လည်းရလို့လည်းရလည်းပြီးရနေပေါင်း60လောက်ပြီးမှာနိုင်ငံတော်တစ်ခုရဲ့ဒီစုခင်းတော်လမ်းကြီးကိုပန်းခင်းတော်နဲ့ပြောင်းပေးတယ်ကောင်းတာဟာတူတူပါပဲဒါကဂိုရင်းရဲ့ဆိုရကကြီးကိုဖွင့်ပေးတယ်ဥပ္ပဟာဒီကနေ့ဒီကောင်စားမရှိတဲ့နောက်မှာအောင်စားသမီးတယောက်ပေါ်လာတာဟာတဲ့ဒါကတော့တန်ကောင်းအဲ့ဒါတမရိုးကြီးတယ်လို့သိကောင်အဆုတရားဟာတပင်းကိစ္စကြီးတစ်ခုလုံးကိုမင်းလုံ
ก็มาสู่ตรงนั้นนี่คนละไหนดุตุนี่คนละเนี่ยจะพูดสุดท้ายซะนะนั้นลงได้มาก็ส่วนนี้นี่มูวาระด้วยปริมาณตัวเนี่ยทางตัวว่าอารมณ์สุขก็เออยูเนี่ยอบอมเนี่ยมาอยู่ได้เนี่ยมาเสียเอาตะโปรเนี่ยมาเกี่ยวโบเนี่ยมาเกี่ยวอยู่ได้จังเลยได้มีอะไรอะไรนะครับที่กันอ่ะมั้ย ဒီအနောက်သာစီလုံးကြီးစီစီလုံးကြီးနေနေတိဆောင်ရဲ့ယူနိုက်တက်မြန်မာကိုဖြစ်စီပြကြတာကတော့မင်းဗကန်တမိုင်းမှာပြန်ပါတူလို့ရေကျွန်တော်ဒီမနောက်ဖိုင်ရပါကြောင်းမင်းရပ်ပြီဟာအဲဒီဟာပတိဆိုတဲ့ဘယ်နဲ့နရဘူးဆိုတဲ့မင်းနဲ့အဲမင်းနဲ့ပါကြောင်းအရင်ရုံးကွာရေဗကန်တမိုင်းမှာအဲ့ဒီမင်းနဲ့ပါကိုဘယ်လိုရေးထားလဲဆိုတာမင်းနဲ့လည်းလိုက်ကြည့် ဒီအပြည့်မင်းကိုပါခေါ်လဲဆိုတော့တယုတ်ပြည့်မင်းလို့ခေါ်တယ်။နရဘူးကတော့တလချမင်းလို့ခေါ်တယ်။အဲ့ဒါတို့နိုင်ငံသူနိုင်ငံသားတွေသိတိထားမယ်ချက်။တယုတ်ပြည့်မင်းနမတွေကတော့ဒါစီလိုရင်းဆိုတာတည်ဆောင်ခဲ့တဲ့ပြည်တော်စုဒီမင်းနမတွေလို့ရှိတယ်။စိတ်စိတ်အပေါ်မှာကျစီကရာဇမင်းဆိုတာဘင်္ဂလားဒေ့ရှ်ကလာတဲ့ပိတ်ခရမင်းမီးကိုလက်ချက်တဲ့ပြည်ရင်းကအဲ့ဒီကလပ်ပတ်လို့ပြီးတာပဲ
း
ဒီလိုမျိုးနိုင်ငံတော်ရဲ့ဒီအမွေအနှစ်တွေကိုညီညွတ်ခြင်းဖြင့်လူတွေကခင်ဗျဆောက်ဆောင်ကြမှာဖြစ်တယ်။ဒီလိုဆိုတဲ့ကိစ္စကလည်းပြေမခံနိုင်ရင်ညီညီဖို့ပါ၊ကုလမနိုင်ရင်ညီညီဖို့ပါ၊မဆောက်လုပ်နိုင်ရင်ညီညီဖို့ပါနော်။မေတ္တာဆင်းရဲနဲ့ညီညီဖို့ပါနော်။အဲဒါကြောင့်မလို့တိုးလာတဲ့ forgiveness, sacrifice, forgiveness အဲ့ဒီမှာတတ်ပြောရင် ကျွန်တော်ပြန်လေရေးဖွဲ့တည်ဆူထားတဲ့ရခင်တပတ်ရန်ကုန်ရောက်စဉ်စာနေရာတင်ဝင်လိုက်တိခပ်ပြီးတာကိုနားဆင်ရင်ငယ်တဲ့ငယ်ချင်းစာနေရာတင်ဝင်လိုက်အကြောင်းနည်းနည်းတော့ဂုံယူဖော်ပြပါရစီ။ဘာကြီးနေကြီးတမိမာဇာလီလော
ka dwe jesu sa yan ni a pya ji ni a pya ji la u sa mi dai so la pa pa sa mi ya mi ne pa lo pe a ta te ni le a pa u ye pu ni le pe a ni tu no lu ki da ni la ni ne ju da le man pan shin ni u nyu pri da phlin ga le yu shin thong minda lu phu ba le tu ophi ya le tu ta san ne ya tin won le ga le ta won so le sa ka ma minda lu khwe bu le khmya o ta ka tu chang da bo ga ko bai ga ne chang de tu a ma dan sha ba le chang pi do le e me yi thi bo ya ga da ho ai nong cha ga da le ti da shin ji ji won ne chang da bo ga le ai nong cha ga da chan lo le dong so ba di ka ni chein thi ba lo ti sa mye le nge le nge ma ya ba be tu che sa ni ji ji won ga pai ji dan lan le li phyat yoga swae kan ni da ni ne se jaw bi ya pyu su sao shao tu ga tu ne tamii ne yaw paw a pyu ji dwe mi kin pyu su ni ya la taik ko atu yu the ne mi da su ba be da bi me shin le long yee khin ma do aung paw set set khan u mi so le mingla democracy de pa won yee da mu jaw a so ya ye nyu nyin chin khan a de tu paw da ba Alu yo bibi alu ye sele bwa ke kan dura ke ho chi zani mong na phi khe ya bi taw lu tu chang thu ra la li aku ka dita academy pe lai tha ha le tu lo ti nai ne lu lou pyan ni ne lu ma shi lo la ne naingan ye ya a mat yu chin lo la ma ti ba bu kham ya okay tha ba lo တော်တော်အခုခါမှာတော့ MRTV 4မှာခြေခြေမြင့်မြင့်နှစ်နှစ်ကားကားဆိုပြီးရေဒီယိုတချင်းအကျော်အမော်များဝူမူရင်းတည်တံရှင်များနဲ့လူငယ်တွေကိုမိတ်ဆက်ပေးနေသူပါဒီဝန်လိုင်းတို့ဆန်းနဲ့ထက်မြက်လာပုံတွေကတော့အခုရှေ့လေးလုံးတချင်းကိုတွေကိုစီဒနီမြို့မှာကျွန်တော်ကမိတ်ဆွေတွေကိုဖြတ်ခဲ့ရကဆရာဝန်ကြီးဒေါက်တာတင့်ဝေဒေါက်တာကျော်မြင့်နဲ့လူငယ်ကိုစိုးလွင်တဲ့ကသဘောကျပြီးသူ့ကိုဂုဏ်ယူခြင်းလို့တင်ဝန်လိုင်းနဲ့နေ့ကြီးကစာကနာတို့ကိုမေလ၂ရက်နေ့2015မှာခေါ်ယူဖို့ဆုံးဖြတ်ဆိုင်မြင်နေကြပြီပေါ့ခင်ဗျာ Hey ဒီကလည်း Academy ပူပူနွေ့နွေ့ဆိုတော့ငွေရင်းအတွက်ဂုဏ်ယူစရာကြီးဖြစ်ပါတယ်သူတို့လာဖြောပြီးမဲ့2015မေဒီတရက်ကလည်းကျွန်တော်တို့ခြေစနီးခင်တဲ့46နှစ်မြောက်မင်္ဂလာပွဲနယ်လဲတိုက်ဆိုင်နေပါသဖြင့်ဤတချင်းကိုဖွင့်ပြရင်တကယ်ရင်တင်ဝန်လိုင်းရဲ့မိသားစုပေါ်ထားရှိတဲ့တည်ကြည်ခိုင်မြဲမှုတွေကိုယနေ့လူငယ်တို့ညီယူတူတခုအစပြိုးနိုင်ရန်ကိုရီးအဲကိုရာကိုရီးကိုရာအမှန်အရင်းတွေကိုမချမ်းမချင်းတင်ပြပြီးဆက်လက်နားတော်တာဆင်းတော်မူပါရောခင်ဗျာHello, Boa, Senhora, eu era o Tiani, o Lúcia Pizinho, o Gipoa de Pialini, Paiado a Tião de Sebe Miu, Juliano Tiduene, Lúcio e Sani, Chipia de Pau, Baia de...Thank you.